ဒီနေ့မှာတော့ကဘာတဝန်းမှာလူတိုင်းပေါင်းများစွာရဲ့ငွေကြေးအပေါ်မြင်ကိုပြောင်းလဲပေးခဲ့တဲ့ Robert Kiyosaki ရဲ့ Rich Dad Poor Dad စာအုပ်အကြောင်းကိုပြောပြချင်ပါတယ်။အဓိကကတော့ဒီစာအုပ်ထဲမှာတင်ပြထားတဲ့ငွေကြေးနဲ့ပတ်သက်တဲ့အတွေးခေါ် idea နှစ်ခုဘယ်လိုကွာခြားတယ်လဲဆိုတဲ့အဓိကသင်ခန်းစာတွေကိုတစ်ချက်ကြည့်ကြရအောင်။ကဲစာအုပ်ရဲ့အဓိကခန်းုပ်ကိုဒီစကားနဲ့ခုနဲ့ဆောက်လိုက်ချင်ပါတယ်။ကြည့်လိုက်ကနေတင်လုံးဝကိုစန့်ကျင်ဘက်ဖယ်နေတာတွေ့ရမှာပါ။ဒါကတော့လူငယ်လေး Robert Kiyosaki ရဲ့ဘဝမှာလမ်းပြခဲ့တဲ့အဖေနှစ်ယောက်ရဲ့ငွေအပေါ်မှာထားတဲ့အမြင်နှစ်ခုပါပဲဒီဇလန်ကဘယ်ကစလဲဆိုတော့ Robert Kiyosaki ရဲ့ဘဝမှာအကြံပေးလက်ညွှန်ခွဲတဲ့ mentor နှစ်ယောက်အကြောင်းကနေစတာပါတယောက်ကသူ့ရဲ့အရင်ပညာတဲ့ဖက်ခင်ဖြစ်ပြီးနောက်တစ်ယောက်ကတော့သူ့ရဲ့အခြေဆုံးသူငယ်ချင်းရဲ့ချမ်းသာတဲ့ဖက်ခင်တို့ပဲဖြစ်ပါတယ်သူတို့နှစ်ယောက်ရဲ့အတွေ့အခေါ်တွေကလုံးဝကိုကွဲပြားနေပါတယ်ဆင်းရဲတဲ့အဖေကပညာရမ်းတတ်တယ် PhD ဘွဲ့အထိရထားတာဒါပေမဲ့သူ့ရဲ့ဘာသာဖျားမှအမြဲရှိနေတာပါငါမတက်နိုင်ဘူးဆိုတဲ့စကားလုံးနဲ့အရာအလုံးကိုဆုံးတက်ပစ်လိုက်တာပဲချမ်းသာတဲ့အဖေကတော့ရှီတင်းတော်မအောင်ခဲ့ဘူးဒါပေမဲ့သူကတော့ဒါကိုဘလို့တက်နိုင်အောင်လုပ်ရမလဲဆိုတဲ့မေးခွန်းနဲ့အမြဲတမ်းဖြေရှာတယ်အဆုံးတက်ပစ်မဲ့အစားရှစ်စဖို့လမ်းကိုရှာတယ်ဒီလိုအခြေခံကြတဲ့တွေးခေါ်ကွာခြားချက်လေးကပဲသူတို့နှစ်ယောက်ရဲ့ဘဝတစ်ခုလုံးကိုပုံဖော်သွားခဲ့တာပါအသက်9နှစ်ပဲရှိသေးတယ်ဒါပေမဲ့အဲ့ဒီရွယ်လေးမှာ Kiyosaki ကသူ့ဘဝအတွက်အကြီးမားဆုံးဆုံးဖြတ်ချက်တစ်ခုကိုချခဲ့တယ်။အဲ့ဒါကတော့ကျောင်းစာတွေကိုပဲအာရုံစိုက်မဲ့အစားချမ်းသာတဲ့အဖေစီကနေငွေကြေးပညာကိုသင်ယူဖို့ရွေးချယ်ခဲ့တာပါပဲ။ဒီဆုံးဖြတ်ချက်ကပဲသူ့ရဲ့သမားယုံကျောက်ပညာရေးလမ်းကြောင်းကိုငွေကြေးဆိုင်ရာတက်မြောက်မှုဆိုတဲ့လမ်းကြောင်းတစ်ပေါ်ကိုတင်ပေးလိုက်တယ်လို့ပါပဲ။ဟုတ်ပြီပထမဆုံးသင်ခန်းစာကိုတွားကြည့်အောင်။ဒီသင်ခန်းစာကလူတော်တော်များများနေစဉ်ဘဝမှာရုန်းကန်နေရတဲ့အရာတစ်ခုအကြောင်းပါပဲ။အဲ့ဒါကတော့ကျွတ်ဆက်ဝိုင်း the red race ဆိုခေါ်တဲ့ငွေကြေးထောင်ချောက်အကြောင်းမှာစိတ်ဝင်စားစရာကောင်းတာကချမ်းသာတဲ့အဖေရဲ့တင် जा နီးကထူးခြားတယ်။ तू ကစာသင်ခန်းထဲမှာစာနေတင်တာမဟုတ်ဘဲလက်တွေ့ဘွားတွေ့ကြုံကနေစာတင်တာတနာဒီကိုစိတ်ပြအရန်နေတဲ့လာစာနဲ့အလုပ်လုပ်ခိုင်းပြီးတော့တမင်တကာစိတ်ပြအားငယ်အောင်လုပ်ခဲ့တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီစိတ်ပြမှုကနေတဆင့်အရေးကြီးတဲ့သင်ခန်းစာတစ်ခုကိုပေးချင်လို့ပါပဲ။ချမ်းသာတဲ့အဖေကဘာပြောလဲဆိုတော့ဘဝဆိုတာအကောင်းဆုံးဆရာပဲ။သူကစကားနဲ့မပြောဘူးတုံးတိုက်ပြီးပဲတင်ပေးတတ်တယ်တဲ့ဆိုလိုတာက theory တစ်ချက်လက်တွေ့ကြုံတွေ့ရမှာပဲသင်ခန်းစာကိုတကယ်နားလည်ပြီးမှတ်မိနေမှာဆိုတဲ့သဘောပါပဲအဲ့ဒီတော့ just say wine ဆိုတာတကယ်တော့ပါလေဒါကချမ်းသာတဲ့အဖေရဲ့သင်ခန်းစာတွေကဖြည့်ရှင်းပေးချင်နေတဲ့အဓိကပြဿနာကြီးပေါ့လူများစုကစိတ်ခံစားမှုတစ်ခုကြောင့်ဒီတန်တရားတွေကနေမထွက်နိုင်ကြဘူးတစ်ခုကငွေမရှိမှကိုကြောက်တဲ့ကြောက်စိတ်နောက်တစ်ခုကငွေရလာရင်ပိုကောင်းတာတွေလိုချင်တဲ့လောဘဒီစိတ်နှစ်ခုကြောင့်မှပဲပိတ်မိနေကြတာပါဒီပုံစံကအယမ်းရှင်းတယ်ဒါပေမဲ့လွတ်မြောက်ဖို့အယမ်းခက်တယ်မနဲ့အရာချက်တယ်အလုတ်သွားတယ်လက်ခုံရင်ပေးဒီဆက်တယ်ပြီးတော့ရောနောက်တစ်လကြာတော့လေဒီတိုင်းပဲပြန်ဆရောဘယ်တော့မှမပြီးဆုံးနိုင်တဲ့တန်တရားတစ်ခုလိုပဲလဲပတ်နေတာပါဒီနေရာမှာအရေးကြီးတဲ့အချက်ကဒီတန်တရားထဲမှာလဲပတ်နေတာဟာကြောကြောင့်စီလျော်တဲ့အသွေးခေါ်တွေကြောင့်မဟုတ်ဘူးအဓိကမောင်းနေတာကစိတ်ခံစားမှုတွေအဲ့ဒီကြောင့်စိတ်နဲ့လောဘဆိုတဲ့စိတ်ခံစားမှုတွေကပဲလူတွေကိုဒီထောင်ချောက်ထဲမှာပိတ်မိနေစေတာပါဟုတ်ပြီအဲ့ဒီ just set wine တဲ့ကနေလွတ်မြောက်ဖို့အတွက်တကယ်ပဲထိထားအမြင့်တခုတည်းသောစီမင်းကိုဆက်ပြီးထိကြရအောင်ဒါကဒီစာအုပ်ရဲ့အဓိကအချက်ပါပဲ short မေးစရာရှိတာကဒီတန်တရားကြီးတဲ့ကနေဘယ်လိုရုံးထွက်မှာလဲဟုတ်တယ်မလားဒီမေးခွန်းရဲ့အဖြေကအန်တိုးစရာကောင်းလောက်အောင်ရိုးရှင်းပါရဲ့အဖြေရဲ့ပထမတစ်ချင်းမှာချမ်းသာတဲ့အဖြေရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကအရင်ရှင်းတယ် asset ဆိုတာပါလေကိုအိတ်ကထဲကိုပိတ်ဆန့်ထည့်ပေးတဲ့ပေယာမဆို asset ပဲရိုးရှင်းတယ်နော်အဖြေရဲ့ဒုတိယတစ်ချမ်းကတော့ liability ပါ asset နဲ့ပြောင်းပြန်ပဲကိုအိတ်ကထဲကနေပိတ်ဆန့်ပြန်ထုတ်သွားတဲ့ပေယာမဆို liability ပဲပေါ့ကဲဒီမှာအရေးကြီးဆုံးအချက်ရောက်လာပြီငွေချင်းအောင်မြင်မှုဆိုတာဒီရိုးရှင်းတဲ့ခြားနားချက်ကိုနားလည်ပြီးတော့ assets တွေကိုဝယ်ယူစုဆောင်းဖို့ဘဝကိုအာယုံစိုက်ခြင်းကနေလာတာပါချမ်းသာတဲ့သူတွေက assets တွေကိုပဲအာယုံစိုက်ပြီးဝယ်ကြတယ်စင်ရသားနဲ့လူလက်တန်းစားတွေကြတော့ liabilities တွေကို assets တွေအထင်းနဲ့မောင်းဝေမိနေကြတာပဲဒါကပဲအဓိကကွာခြားချက်ပဲဟုတ်ပြီ asset နဲ့ liability ကိုကွက်ပြားသိပြီဆိုရင်နောက်တစ်ဆင့်ကဘာလဲအဲ့ဒါကတော့ကိုယ်လုပ်ငန်းကိုပဲကိုဂရုစိုက်ပါဆိုရဲ့အချက်ပါပဲဒီနေရာမှာလူတွေများဆုံးမှားတတ်တာတစ်ခုရှိတယ်အဲ့ဒါကကိုယ့်ရဲ့အသက်မွေးဝမ်းကြောင်းအလုပ် profession ပေါ့နော်အဲ့ဒါကိုကိုယ့်ရဲ့ကိုယ်ပိုင်လုပ်ငန်း business လို့ထင်နေတာပဲတကယ်တော့အသက်မွေးဝမ်းကြောင်းအလုပ်ဆိုတာလစာရဖို့လုပ်ရတာကိုယ်ပိုင်လုပ်ငန်း business ဆိုတာကမှကိုယ့်ရဲ့ asset စည်းရင်းကိုတည်ဆောက်ပြီးချမ်းသာကြွယ်ဝမှုကိုဖန်တီးပေးတာပါဒီအကြောင်းကိုအကောင်းဆုံးဥမာပေးနိုင်တာကတော့ McDonald's ကိုတည်ထောင်ခဲ့တဲ့ Ray Kroc ရဲ့ဇာတ်လမ်းလေးတစ်ခုမှာပဲသူကပြောခဲ့လဲဆိုတော့
ကျွန်တော်ကဟမ်ဘာဂါရောင်းရဲ့လုပ်ငန်းလုပ်တာမဟုတ်ဘူးကျွန်တော်ရဲ့တကယ့်လုပ်ငန်းကအင်ချမ်းမီပဲတဲ့ဆိုလိုတာကဟမ်ဘာဂါရောင်းတာကအသက်မွေးဝမ်းကြောင်းမက်ဒိုနယ်ဆိုင်ခွဲဒီအတွက်နေရာကောင်းတွေကိုဝယ်ယူစုဆောင်းတာကမှသူ့ရဲ့တကယ့် asset ဖြစ်တဲ့ business ပါပဲ ဒါဆိုတကယ် access တရားဘာတွေလဲဥပမာအနေနဲ့ပြောရရင်ကိုယ်တိုင်ရှိနေစရာမလိုပဲလေပတ်နိုင်တဲ့စီးပွားရေးလုပ်ငန်းတွေ stock တွေ bonds တွေဝင်ငွေပြန်ရတဲ့အိမ်ချမ်းမြေတွေဒါမှမဟုတ်မိုဘိုင်းခွင့်လိုမျိုးအရာတွေပေါ့အထူးကတော့ကိုယ်တိုင်အချင်းကုန်လူပန်းတွားလို့ဆရာမလိုပဲကိုယ့်အိတ်ကချဲကိုဝင်ငွေပြန်ရှာပေးနိုင်တဲ့ຢာတွေအားလုံးပါပဲ ဆိုတော့လက်တွေ့ကြတဲ့နီးလိုင်းကရှင်းရှင်းလေးပဲလက်ရှိလုပ်နေတဲ့အသက်မွေးဝမ်းကြောင်းအလုပ်ကိုဆွတ်လက်ခိုင်းတာမဟုတ်ဘူးအဲ့ဒီအလုပ်ကနေရတဲ့ဝင်ငွေကိုယူပြီးတော့အသုံးစရိတ်တွေ liabilities တွေဝယ်မဲ့အစားကိုယ့်တဲ့ဝင်ငွေပြန်ရှာပေးမဲ့ asset တွေကိုတိစောက်သွားဖို့ပါပဲ ဒီအထိနားထောင်ပြတဲ့အခါမှာတော့ဒါရင်အားလုံးဟာနောက်ဆုံးမှာကိုယ်တိုင်တတိတရားနဲ့ရွေးချယ်ရမယ်ဘဝလမ်းကြောင်းတစ်ခုဆိုတော့ကိုသဘောပေါက်လာပါလိမ့်မယ် ရွေးချယ်စရာလမ်းတစ်လမ်းပဲရှိပါတယ်တလမ်းကစင်းရဲတဲ့အဖေရဲ့လမ်းဆိုလိုတာကငွေနောက်ကိုတဘဝလုံးလိုက်နေရတဲ့ဘဝလမ်းနောက်တစ်လမ်းကတော့ချမ်းသာတဲ့အဖေရဲ့လမ်းငွေကကိုယ့်အတွက်ပြန်ပြီးအလုပ်လုပ်ပေးတဲ့ဘဝကိုတိဆောက်တဲ့လမ်းပေါ့ငွေရဲ့ကျွမ်းဖြစ်နေမလားငွေရဲ့သခင်ဖြစ်နေမလားဆိုတာကိုယ်တိုင်ရွေးချယ်ရမှာပါ ဒီရွေးချယ်မှုကို Robert Frost ရဲ့နာမည်ကြီးကြပြလီတပုတ်နဲ့ Kiyosaki ကခိုင်နိုင်ထားပါတယ်လူအများစုရှောက်နေတဲ့လမ်းဟောင်းတိုင်းလိုက်မလားဒါမှမဟုတ်ကိုယ့်ရဲ့ငွေကြေးလွတ်လပ်မှုကလမ်းသစ်ဖောက်မလားတကယ်ပဲဘဝရဲ့အပြောင်းလဲကြီးတွေကိုဖန်တီးသွားတာကအဲ့ဒီလိုလူသိမ့်မလိုက်တဲ့လမ်းကိုရွေးချယ်လိုက်ခြင်းကနေစတာပါပဲကဲအဆုံးသက်အနေနဲ့ပြန်စဉ်းစားကြည့်ဖို့မေးခွန်းတစ်ခုပဲထားခဲ့ခြင်းပါတယ်အခုလက်ရှိမှာကိုယ့်ရဲ့ငွေတွေကကိုယ့်အတွက်အလုပ်လုပ်နေသလားဒါမှမဟုတ်ကိုကပဲငွေအတွက်အလုပ်ပြန်လုပ်ပေးနေရသလားအဖြေကကိုယ့်စီမှာပဲရှိပါတယ်